မရပူရနေပြည်တော်ကို1855မှာလာရောက်ခဲ့တဲ့ပြည်ချက်တန်းအဖွဲ့ရဲ့မှတ်တမ်းမှာမြမမူကြီးမတ်ကြီးအချို့အကြောင်းကိုဖော်ပြထားတာတွေ့ရပါတယ်တန်းအဖွဲ့ဝင်စီဂရန့်ရေးဆွဲခဲ့တဲ့ပုံတွေရဲ့ပုံစံမှာလည်းမူကြီးမတ်ရာအချို့အကြောင်းကိုဖော်ပြထားပါတယ်ရှိုးရဲ့မှတ်တမ်းမှာလွှတ်တော်ဝင်ကြီး၄ပါးအကြောင်းကိုအခုလိုပြောထားပါတယ်။မောင်ကြားဦးဟာအသက်58လောက်ရှိပါပြီ။သဘောဖြောင့်ပြီးတရားမျှတပုံရပါတယ်။ဆွေးနွေးမှုများပြုလုပ်ရမှာလဲ။ဖြောင့်မှန်တဲ့အဖြစ်ကိုချက်ချင်းပေးလို့ရှိပါတယ်။နောက်ဆုံးမတက်တာမှအလျှော့ပေးတာမျိုးလုပ်လို့မရှိပါဘူး။သူဟာဗီဒီရှာအစိုးရနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိစေချင်တယ်ဆိုတာသိကြပါတယ်။ဗီဒီရှာနဲ့စာချုပ်ချုပ်ဆိုမှုကိုဦးကြားဦးအနေနဲ့ဖြစ်မြောက်စေခြင်းနဲ့လို့လဲဖေယားကထင်ပါတယ်။ဥကြဥရဲ့အမေကမဏိပူရာလူမျိုးအဆက်လို့ဆိုကြပါတယ်။ဗမာသွေးအစ်စ်မဟုတ်သူတယောက်အနေနဲ့ဝင်းကြီးအဆင့်အထိနေရာရခဲ့တာဟာဖြစ်မြဲကိစ္စတော့မဟုတ်ပါဘူး။သူဟာဗာကြီးတော်မင်းလက်ထက်မှာနန်းတော်ဆောင်တက်အရာရှိဖြစ်ခဲ့ပြီးတာယာဝတီမင်းလက်ထက်မှာဝင်းကြီးဖြစ်လာခဲ့ပါတယ်။1852ဒီဇင်ဘာမှာလက်ရှိဘုရင်ကပုံကံပြီးနေပြည်တော်ကထွက်သွားတော့လိုက်ပါသွားခဲ့ခြင်းမရှိပေမဲ့နေပြည်တော်ကနေဆက်သွယ်ခဲ့ပြီးလက်ရှိဘုရင်ကိုမြို့တော်သိမ့်ပိုက်ရရှိရေးကူညီဆောင်ရွက်ပေးခဲ့ပါတယ်။လွှတ်တော်ဝင်ကြီးတွေဟာရာထူးအဆင့်အတန်းတူဖြစ်ကြပေမဲ့ဥကြဦးဟာဥဆောင်သူဖြစ်ပါတယ်။ဗြိတိရှတို့နဲ့ဆက်ဆံရေးကိုလည်းသူကပဲဆောင်ရွက်ပါတယ်။ဒါကြောင့်သူ့ကိုတန်တမာရေးမှာတာဝန်ရှိတဲ့အရေးပိုင်လို့လည်းခေါ်ကြပါတယ်။မောင်မိုးကတော့ဘုရင်အမြောက်တနတ်တွေအတွက်တာဝန်ယူရသူဖြစ်ပါတယ်။ခေါင်းလောင်ဘုရားသီးစတာတွေသွန်းလောင်းထုတ်လုပ်ဖို့အတွက်လည်းဆောင်ရွက်ရပါတယ်။တတ္တုပညာကိုတချွန်းနားလည်တယ်လို့ဆိုပါတယ်။ဘုရင်ကိုကျွန်ုပ်တို့ဆက်သတဲ့ကြေးပြားပုံမှာပုံရိပ်ရိုက်တဲ့ Daguerreotype ဓာတ်ပုံစံကိုအသုံးပြုဖို့အတွက်သူ့တပည့်တယောက်ကိုသင်ယူစေခဲ့တယ်လို့သိရပါတယ်။ရခင်ဘုရင်လက်ထက်မှာအတွင်းဝင်ဖြစ်ခဲ့ပါတယ်။လက်ရှိဘုရင်ပုံကံတော့လိုက်ပါမသွားခဲ့ပေမဲ့အပြစ်တစ်စုံတစ်ရာမခံယူခဲ့ရပါ။ရခင်ကအင်္ဂလိပ်ကိုအလွန်မနှစ်သက်သူလို့သိရပေမဲ့ကျွန်ုပ်တို့နဲ့ဆက်ဆံရေးမှာတော့အလွန်ခင်မင်ဖော်ရွယ်သူဖြစ်ပါတယ်။အသက်53-54လောက်ရှိပါပြီ။ဝန်ကြီးမောင်ဆိုးဟာတပ်မှုကြီးတူဖြစ်ပြီးလက်ရှိဘုရင်ရဲ့ပုံကံမှုမှာတီလုံးမျိုးကနေသူ့နောက်ပါများနဲ့ပါဝင်ပူးပေါင်းခဲ့တာကြောင့်အခုရာထူးကိုရခဲ့တာဖြစ်ပါတယ်။ပခံမင်းကြီးဦးရံဝေးကတော့အသက်41-42လောက်ရှိပါပြီ။အရင်ကအနှစ်20လောက်ရဟန်းအဖြစ်နေခဲ့တာကြောင့်စာသမားပေသမားဖြစ်ပါတယ်။တိုင်းရည်ပြည်များမှာတော့ဩဇာသိရှိဖို့မပေါ်ပါလက်ရှိဘုရင်မင်းသားဘဝကဆရာဖြစ်ခဲ့ပြီးမင်းသားရဲ့ပုံကံမှုမှာသင်္ကန်းကိုစွန့်ပြီးလိုက်ပါခဲ့ပါတယ်ဝင်းတော့မောင်မုံကတော့1854ကကလကတ္တာကိုသွားတဲ့မြမတန်အဖွဲ့မှာဒုတိယခေါင်းဆောင်ဖြစ်ပါတယ်ကျွန်ုပ်တို့တန်အဖွဲ့ကိုကြိုဆိုပြီးအမရပူရအထိခေါ်ဆောင်လာခဲ့သူလည်းဖြစ်ပါတယ်တရားသူကြီးမောင်တိုးကတော့မြမလူမျိုးတူဦးရဲ့ပျော်ပျော်ရွှင်ရွှင်နေတတ်ခြင်းဟာတဉဏ်ရွှင်ခြင်းဆိုတဲ့သဘောတဘာဝတွေနဲ့ပြည့်စုံသူဖြစ်ပါတယ်ဒီဝဝဖိုင်ဖိုင်တရားသူကြီးမင်းဟာတန်အဖွဲ့ဝင်တွေကိုတန်ရုံးစင်တွေ့သွားပြီးကျွန်ုပ်တို့ပြန်မာကိုစိတ်မကောင်းဖြစ်နေပုံရပါတယ်စေရော်ကြီးမောင်တူဟာဘယ်အခြေအနေပဲဖြစ်ဖြစ်တုံ့လုံးမှုမရှိတည်ငြိမ်လွန်းတာကြောင့်သဘောကျเสียကောင်းပါတယ်တန်တဲ့ဆိုင်ရာကိစ္စရာတွေအတွက်ကြီးကဲဖြစ်တာဝန်ပေးခြင်းကိုခံရသူဖြစ်ပါတယ်ဒီတာဝန်ကိုထမ်းဆောင်ရတာဟာသူ့အတွက်အလွန်ကျေနပ်အားရနေပုံပေါ်ပါတယ်။မစ္စတာမကာတစ်ရှ်ဟာအာမေးနီးယန်းလူမျိုးဖြစ်ပါတယ်။1854ကကလကတ္တကိုသွားတဲ့တန်အဖွဲ့မှလည်းအဖွဲ့ဝင်ဖြစ်လိုက်ပါခဲ့ပါတယ်။ယခင်ကမလွန်မျိုးဝင်ဖြစ်ခဲ့ပါတယ်။မစ္စတာအန်တိုနီယိုကမရက်တာအကောက်ဝန်ဖြစ်ပါတယ်။ကိုအမျိုးသားပေါ်တူဂီလူမျိုးဖြစ်ပါတယ်။နိုင်ငံရဲ့ဗန္ဒာကြီးရာကိစ္စတွေမှာလည်းပါဝင်ဆောင်ရွက်ရပြီးဘုရင်ရဲ့ယုံကြည်ကိုးစားမှုကိုရရှိတဲ့သူဖြစ်တယ်လို့ဆိုပါတယ်။